မင်းမိတ်ဆွေများနန္နခင်တရားပွဲစတင်တော့မှာဖြစ်ပါတယ်2021ခုနှစ်ဇွန်လ29ရက်ဝိသုဒိမထမလာဝိပဿနာဘောရူဆောင်နာရကဘာသတ္တမဇော်တိကဒဇဆရာဒေါက်တာဦးစိုးလွင်ရဲ့နန္နခင်ဇွန်ဓမ္မတရားပွဲဖြစ်ပါတယ်တရားပွဲစတင်ရန်အတွက်တမ္မာတံဗုဒ္ဓမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်ဘုံတော်ဘုံတော် ញានတော်ទូគុពុជោករោទោអំពីនមោតតៈទាំងជិញရွတ်សូពុជោយេត ਿਆ ពွေសាទិនញាបាទုនមោតតៈភគវតោអរហតោធម្មតੰបុဋ္ဌតោនមោតតៈភគវតោអរហតោ ဓမ္မတံဘုဒ္ဓတာနမောတတဘဂဝါအတ္တရဟတ်တောဓမ္မတံဘုဒ္ဓတာဒီ29ရဲ့6လ2020တဲ့မြတ်စွာဘုရားတရားတွေက ဒီပညာရက်တခုပဲဒီအသိပညာရက်တခုကအမှန်မသိရပေါ့နော်အဝိဇ္ဇာတို့မောဟတို့အမှန်ကိုမသိရအဝိဇ္ဇာတို့မောဟတို့ကိုပယ်တဲ့ပညာပဲပညာရက်ဆိုတာဗာပညာရက်လဲဆိုတာအသိပညာရက်ပဲအဲ့တော့အသိပညာရက်လည်းဆိုလို့ရှိရင်အတတ်ပညာရက်ဆိုတာလည်းရှိတယ်အဲ့တော့သာဝင်းနေရေးဆိုတဲ့လောက တတဝတအူဖြစ်လာရင်သူရက်တိရဆာဗိုက်ဘဲအတွက်အတတ်ပညာရတခုလိုအပ်တယ်အဲဒါလောကမှာဒီခနာကိုကြီးရတိဖို့အတွက်ပေါ့နော်ဆာဗိုက်ဘဲအတွက်ဇာဝင့်နေရအတွက်ပေါ့အတတ်ပညာရတခုလိုအပ်တယ်ဒါကိုအများအပြည့်သိကြတယ်ဒီတွေ့လဲအတတ်ပညာတွေကိုသင်ခဲ့ကြတယ် ဒါပေမဲ့ကျွန်တော်တို့အแทမှာဘာတကူကမထင်ရှားခဲ့ဘူးလေမပေါ်လွင်ခဲ့ဘူးလေဆိုတော့အသိပညာရက်တကူကကျွန်တော်တို့ဘဝအတွေ့အသိအရေးကြီးတယ်အသိပညာရက်ကကျွန်တော်တို့အတွေ့ဥဆောင်တဲ့ဘဝတကူမှာဥဆောင်တဲ့နေရာမှာအသိပညာရက်တကူရှိတယ်လို့သိမသိခဲ့ဘူးဒီအတတ်ပညာရက်ကအခြေခံ basic need ပဲအခြေခံလိုအပ်ချက်ကိုပဲဖြည့်ဆည်းပေးတာအတတ်ပညာက အဲ့တော့ဒီအတက်ပညာဆိုတော့ဒီစာဝိတ္တိနေရေးဆိုတော့တတဝါဒီရှင်တန်နိုင်မှုအတွက်ဆာဗိုက်ဗယ်ဒါအခြေခံလိုအပ်ချက်ပဲဒါကူကျွန်တော်တို့ကဘဝရယ်ဥဆောင်တဲ့နေရာမှာသွားထားလိုက်တယ်ဘဝရယ်ယဉ်မှန်းကျက်တခုအနေနဲ့ထားလိုက်တယ်ဘဝမှာဘာဖြစ်ခြင်းလဲလို့မေးလို့ရှိရင် ပညာရှင်ဆရာဝန်ကြီးတွေဖြစ်ကြတဲ့အင်ဂျင်နီယာကြီးတွေဖြစ်ကြတဲ့ပေါ့စသည်ဖြင့်ကိလေတွေကိုလည်းအဲ့လိုမေးခဲကြတယ်ဒီအတက်ပညာကိုပဲဒီဘဝတစ်ခုရဲ့အ धिक ံပန်းနိုင်နေနေနေကျွန်တော်တို့စဉ်းစားမိခဲကြတယ်ပေါ့နော်စဉ်းစားခဲကြတယ်ဓာတ်ကွာလွဲမားနေတယ်လို့ကျွန်တော်တို့စိတ်ထဲမှာမပေါ်လွှင့်ခဲ အဲကျွန်တော်တို့နိုင်ငံပါဆိုပို့ဆိုးတယ်ပေါ့เนาะသူများဆရာဝန်ဆိုသူများဆရာဝန်အင်ဂျင်နီယာဆိုအင်ဂျင်နီယာသင်းမောတာဆိုသင်းမောတာပေါ့အဲဒီလို ID ပညာရှင်ဆို ID ပညာရှင်ပေါ့ဒီလိုပဲဘဝတစ်ခုရဲ့အဓိကပန်းတိုင်နေနေကျွန်တော်တို့စဉ်းစားခဲ့ကြဓာတ်ကူကကျွန်တော်တို့မမှားရွံ့နေတယ်လို့မသိခဲ့ ဒါပေမဲ့လေကျွန်တော်တို့ကိုးကွယ်ရှိခိုးခဲ့တဲ့အခါကျတော့မြန်အဖြစ်မြတ်စွာဘုရားဗုဒ္ဓဆိုတာဗုဒ္ဓဆိုတာဟိုကကျွန်တော်တို့ဖ ਿਆ တော်တော်ထင်းနေတာအဲဒါစတင်လွဲနေဗုဒ္ဓဆိုတာဟိုကဘလိုထင်းနေဖ ਿਆ တော်တော်ထင်းနေတာဗုဒ္ဓဆိုတာအင်္ဂလလို awakening ဆိုတာတည်သွားတာပညာရအသိပညာဉာဏ်နေဖြစ်ပြအသိတည်းအလင်းရောက်နေရတော့အမှောင်တွေခွင်းသွားတာ အဲ့ဒါကိုဗုဒ္ဓဘာသာလို့ခေါ်တာဘာသာဆိုတာတိပံဘာသာဝိဇ္ဇာဘာသာဘာသာတို့က subject ပဲအဲ့တော့ဗုဒ္ဓဘာသာဆိုတာ religion နဲ့ကိုးကွယ်ရဘာသာတရားရှုတော့ nga လို့ကျွန်တော်တို့အဲ့လိုမယူဆကြဘူးဗုဒ္ဓဘာသာဆိုတာအသိပညာရက်တွေကိုသင်ပေးတဲ့ပညာရက် subject ဒီလိုရှုတော့ငါဖွင့်ဆိုရင်ပိုကောင်းမယ်လို့တောင်ယူဆတယ်။ဒါဆိုလူသားတိုင်း ਨੇ တတ်တော်အားလုံး ਨੇ စိုင်သွားပြီ။ဗုဒ္ဓဘာသာဗုဒ္ဓဘာသာ religion more is a subject ။အသိပညာရဆိုင်ရာတွေကိုသင်ကြားပေးတဲ့ဘာသာရပ်တစ်ခုပဲ။ဒါဆိုရင်တက္ကသိုလ်တွေမှာပြဌန်းလို့ရတော့။သင်ကြား권ရတော့။ နော်ဒီလိုတိပ်ပံဘာသာဝိဇ္ဇာဘာသာပေါ့နော်ဒီဝိဇ္ဇာဘာသာဆိုဗုဒ္ဓရဲ့အသိပညာစက်ဆိုင်တဲ့ပညာရက်ကဝိဇ္ဇာဘာသာမှာအမြင့်ဆုံးပဲဒါမှမဟုတ်လဲကျွန်တော်တို့တိပ်ပံဘာသာကိုအဓိကအလေးထားခဲ့ကြတယ်အထင်ကြီးခဲ့ကြတယ်ဝိဇ္ဇာဘာသာဆိုရင်ကိုစိတ်ထဲမှာမကြိုက်ကြဘူးနှိမ်ထားတယ်လို့ပဲအစစ်နှိမ်တယ်လို့ပဲအမှတ်တည်းလဲခွဲထားတယ်နှိမ်တယ်ပဲကနေ အဲ့ဒါဘာကိုကျွန်တော်တို့မတီထောင်နိုင်ခဲ့တာလဲဆိုအသိပညာရတခုကိုကျွန်တော်တို့တန်မှန်လူသားတွေတဲကိုရောက်မလာခဲ့ဒါကအလွန်စဉ်းစားစရာကောင်းတယ်သိဗံဘာသာဝိဇ္ဇာဘာသာဆိုပြီးတော့ကျွန်တော်တို့လက်တွေ့ဘဝထဲမှာလည်းဒီလိုတွေဖြတ်သန်းနေကြတယ်အဲ့တော့သိဗံဘာသာကအတတ်ပညာဖြစ်ပြီးတော့ဝိဇ္ဇာဘာသာအသိပညာရတခုဖြစ်တယ် ng'a adhi pinnya e kadha bwago usa nyama aido da awuchenouho bom ma ba erewe atapnya ka be bwa usa onge jare etap pin nyane bwago usagerewe adhi pinnya uzirewe ti etap inyane marwuo mi chulo onge jare ta jire chinowa atap inyane အတိပညာတဲ့ကျွန်တော်တို့ဒီအတက်ပညာနဲ့အတိပညာဘယ်လောက်အရေးကြီးလဲဆိုတော့ကျွန်တော်တို့သိပံဝိဇ္ဇာဆိုပြီးတော့ဒက္ခတိုရီတောင်မှနာမည်ပေးထားတည်။အပြင်မှာကျွန်တော်တို့ဒီလောက်ပညာတတ်ကြီးတွေဖြစ်ခဲ့ကြပြီးတော့အတက်ပညာနဲ့အတိပညာကိုကျွန်တော်တို့ဒီလိုပိုင်းပိုင်းခြားကြနားမလည်ကြကြ။အတိပညာရဲ့အရေးပါပုံကဘယ်လောက်အရေးကြီးတယ်ဆိုမတင်ပြနိုင်နေကြကြ။ ဒါအခုကျွန်တော်တို့တင်ပြလာနိုင်ပြီ။မြတ်စွာဘုရားရဲ့ပဉ္စဉာရက်တေို့အသည့်ပညာရက်ထိတ်ဆုံးမှာပဲရှိတယ်။အဲ့ဒီတော့အသည့်ပညာရက်ပြည့်စုံတဲ့ဘာသာတစ်ခုဆိုရကျွန်တော်ထင်ပါတယ်လေးလာကြည့်ပဲရှိအောင်မထင်ပါဘူး။ဝိတ္တိက၃ပုံဆိုတဲ့အသည့်ပညာရက်ကြီးဟာလွန်ငယ်တော့နှစ်ပေါင်း2500လောက်တည်ရှိခဲ့တာဆိုအရွန်အလေးထားဖို့ကောင်းတာ။ကျွန်တော်တို့ဒီရှုတော့ငါသွားမှဒီဝိတ္တိက၃ပုံဟာကျွန်တော်တို့ ਨੇ တက်ဆိုင်ပြီးတော့ ဝိဇာဘာသာရက်တစ်ခုအနေနဲ့ကျွန်တော်နဲ့သက်ဆိုင်ပြီးတော့တမိုးထားနိုင်တဲ့ပညာရက်တစ်ခုဖြစ်လာဘူးကိုယ်ွယ်ရတစ်ခုမဟုတ်တော့ဘူးပြိကတ်သုံးဘုံကိုထိုင်ပြီးရှ िख ိုးရမှမဟုတ်တော့ဘူးကျွန်တော်တို့လေ့လာရမယ်ကျင့်သုံးရမယ်ပေါ့နော်ဒါတွေကြီးလို့ဖြစ်လာအသိပညာရက်တစ်ခုအနေနဲ့အဲ့တော့ကျွန်တော်တို့ကအခုကကိုယ်ွယ်ရတစ်ခုနေနဲ့ပဲကြည်နေကြရတာအသိပညာရက်တစ်ခုအနေနဲ့ မခင်ကန်နေတယ်အဲ့တော့ဗုဒ္ဓဘာသာဆိုအပ်အဘိဓိပ္ပယ်ဖွင့်ဆိုမှုတခုအသိပညာရဲ့တက္ကိုပေးစွမ်းနိုင်တဲ့ပညာရဘာသာရဒီလိုဆိုရင်ပိုကောင်းမယ်လို့တောင်းယူဆပါရနမောရှင်ဗုဒ္ဓဘာသာလို့ကြရင်ကိုးွယ်ရဘာသာရေးတခုနေနဲ့ပဲစဉ်းစားနေကြ Image ဖြစ်အဲ့ Image ကောင်းတယ်လို့တော့ကျွန်တော်ယူဆအောင်တတ္တံလွန်ကဲတဲ့ ชูรังอ่ะผิดปอ่อนเนี่ยคันษามุใสแท้มายงจีมุดิกะก็ปัญญาอู้ส่องเนี่ยบาตาแยกจีบาอติปัญญาแยกตะคูผิดတယ်အဲ့တော့ဗုဒ္ဓဘာသာဆိုတာကိုอ่ะကျွန်တော်ပြောเสีย iali ตะคูผิดละซวยนูเสีย iali ตะคูผิดละเตี้ยอันลุเต๋ဆိုบาตี้ตั๊วดาแล๋ဆိုอဲ့โลตี้ตั๊วดาอဲ့โลပြောดะ အဲ့တော့အမြင်နေဖြစ်ပေါ်လာ။အဲတော့ဒီဗုဒ္ဓဘာသာဆိုရဲအသိပညာရက်ကဘဝကိုဘာဖြင့်ပြောင်းလဲစေလဲဆိုတော့အဓိကကတော့ဉာဏ်ဉာဏ်မှုပဲ။ဘာဖြင့်ဉာဏ်ဉာဏ်တော်တာလဲဆိုတော့ကိလေသာဖြင့်ဉာဏ်ဉာဏ်တော်တာ။လောကမှာဒီအသိပညာရက်ကြောင့်မို့ကျွန်တော်တို့ဘာတိတ်ခွင့်ရလဲဆိုတော့ လောကတကူလုံးမှာဘာပဲရှိလဲဆိုတော့မတည်တက်တဲ့ယုတ်နဲ့တည်တက်တဲ့နံဆိုတဲ့တဘာဝတရားတခုနဲ့ဒီယုတ်နယ်နေကိုလွှမ်းမိုးခြယ်လဲနေတဲ့ကိလေသာဆိုတဲ့တရားတခုကိုကျွန်တော်တို့မြတ်စွာဘုရားရဲ့ဗုဒ္ဓပညာနဲ့ရှင်းပြတွေ့ရှိခဲ့အဲ့တော့လောကကြီးတကူလုံးကယုတ်တည်နယ်နေနေပဲလောကဆိုတာဟိုယုတ်နယ်နေရှိနေတာဟုတ်ပဲလောကပဲ33ဘုံ33ဘုံဆိုလောကပဲယုတ်နယ်နေပဲရှိနေ အဲ့မဲ့ဒီယုံနယ်နေရဘာဖြစ်နေကြလဲဆိုတော့ဩနာသေးဆိုတဲ့တဘာဝတရားဆင်းရဲတခုပေါ့။เนาะဖြေယိုးဖြစ်စင်။စတဲ့င်းပြီးရဖြစ်ပေါ်လာမဲ။တစ်ဖြည်းဖြည်းကြီးလာမဲ။ဩလာမဲ။တည်ဆုံးသွားမဲဆိုရတဘာဝတရားတခုဖြစ်စင်ရလဲ။ချမ်းသာတဲ့ဖြစ်စင်တော့မဟုတ်ဘူး။ ပေ <OR> ust, ါ e ်နေတယ်ဆိုရအူချင်းကနှိမ့်ဆက်တယ်နိုင်နာချင်းကနှိမ့်ဆက်တယ်တေရင်တေချင်းကနှိမ့်ဆက်တယ်နှိမ့်ဆက်တဲ့တရား၄အဲ့ဒါပြင်ဘာတွေဖြစ်သေးလဲဆိုတော့ဒီကိလေသာဆိုရစိတ်ကိုညဉ်းညူးစေတဲ့လောဘတောဒမောဟဆိုတဲ့ဒီတရားတွေကြောင့်လေဒီတတ္တဝါတွေအားလုံးကပူပင်ရတယ်ကြောင်းကြရတယ်ငိုကြွေးရတယ်ပူဆွေးရတယ်ပူပန်နေကြရတယ် သောဂပရိဒေဝဒုက္ခဓောမနတဥပယာတဆိုတော့ဒီပူလောင်မှုတွေเนี่ยကျွန်တော်တို့လောင်ကျွမ်းနေရတယ်ပြောရရင်တော့မီးစတမီးလို့ခေါ်တဲ့ဇာတိဇရာမရဏပေါ့เนาะမွေးတယ်ဇရာオーတယ်မရဏတေးတယ်ခန္ဓာဆင်းရဲတွေရှိတယ်လောဘဒေါသမောဟဆိုတဲ့ကိလေသာဆင်းရဲတွေရှိတယ် ဒီလောဘတောဒမောဟအောင်နောက်ဆက်တွဲကတောကပိတိ देव ဒုက္ခတောမနတဥပယာတာဆိုရက်ပူပန်ရတာ၄စင်းရရတာအပြည့်အစုံဖြစ်အဲ့ဒါလောကပဲတဲ့မိစတမီလို့ခေါ်တယ်လောကမှာအဲ့တော့ဒီမိစတမီကိုလောကပြောကြတယ်အဲ့တော့မိစတမီလောင်မြိုက်ခံနေရတယ်ဒီသဘောပဲလောကကိုကြည့်လို့ရှိရင် ဘာဝဝကြာကြာကြည်လိုက်တာတရားဟောအဲ့တော့ဒီလိုအမှန်မသိတဲ့မောဟအကြောင်းဒီလောကထဲမှာအမှန်မသိတဲ့မောဟအကြောင်းလောကထဲမှာပါတော့ပျော်နေတဲ့လောဘတဲ့လောဘနဲ့ပျော်ရတဲ့အဖြစ်တွေရောက်ပိုးပလံမြို့မိကိုတိုးနေရတဲ့မိကိုပဲလှတဲ့ထင်ပြီးတော့တိုးကြရတယ် လော်မသ်မှာနင်လော်ကအမ်မိတ်မှုလောကနင်မှဟာလောကစမမထ်လကလကကအမ်မသိတ်မှဟာကြောလပနှ့်ပြောပာတ်သသရာဖြစလလကမလပသလပှင့်ပြောပြောလောတအတွစတခာစ်။ ဓာရီဖြစ်လာအဲ့တော့မှစိဉ္ဇဒုက္ခတွေဖြစ်တော့စိတ်မချမ်းမြေ့တဲ့ဒေါသဆိုတာဖြစ်လာအဲ့တော့မောဟကိုအခြေခံပြီးတော့လောဘလောဘကြောင့်ဗာဖြစ်လာဒေါသဆိုတဲ့ကိုစိဉ္ဇစိတ်စိဉ္ဇဓာရီဖြစ်ကြတာဒါဒါနဲ့ပဲတပွားပြီးတပွားတန်းတရားလဲကြရတာလဲရင်းနဲ့မီးဆက်တမီလောင်ကြတာပေါ့နော်အဲဒီမှာကျွန်တော်ကကိုကကိုမီးလောင်နေလေလို့ မယူစားအခုလဲဗာနဲ့လောင်းနေလဲဆို။ ಓ မီနဲ့လောင်းနေတာပဲ။ဇာတိဇရာမီလောင်းနေတယ်။ကိုကိုကိုဇရာမီလောင်းနေရလို့ညံနေမှာမပောဘူး။ဒါပေမဲ့လောင်းနေတာပဲ။ဇရာမီဆိုရက် ಓ မီဒီလောင်းနေတယ်။အဲ့တော့ယုတ်နေနေယုတ်တီအူရာဆိုတာယုတ်အူရာလူအူရာမဟုတ်ပုဂ္ဂိုလ်အူရာမဟုတ်။ ကျွန်တော်ကပုတ်ကိုအိုတယ်ထင်းနေတာပုတ်ကိုအိုတယ်ထင်းတော့ဗာဖြစ်ဗာဖြစ်လာတာပြိုးချင်းလာတာပေါ့အမှန်တော့ရုပ်စူတာတဘာဝတရားရဲ့ ನಿಯ မအယအိုးနေတာပဲဘယ်ရုပ်မစိုးအိုးတယ်ဇာတိမွေးလာတဲ့ကဒီယုတ်ကအိုးတဲ့ပဲအိုးတဲ့ပဲကန်နေပဲပြေးနေအသေးတဲ့ပဲပြေးနေ ဒီယုတ်กาကျွန်တော်တို့တင်းချိုင်းကိုပို့နေတယ်လို့ကျွန်တော်တို့စိတ်ထဲမှာမမြင်မှုဒီယုတ်ကြီးကိုချင့်လှကျင်းနေတယ်ချင့်နေတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ပြည်တနာဘာလဲဆိုတော့သတိစရမရဏလို့ပြောလိုက်ရင်လေခုပြောတယ်မထင်ဘူးတက္ကန်လေးကြတော့ဆရာကအများဖြစ်ပေါ့နော် กะเปียเยลุပြောတာမဟုတ်ပါဘူးပြုပြင်တဲ့ຫນ້າတွေကိုပြောတဲ့ခါမှာလူတွေကဘာလို့ထင်ညာလဲဆိုတာဒါဆရာငါဆောင်းပြောနေတာထင်နေ誒ဒါငါဆောင်းပြောနေတာဆရာကအဲ့လို့သူอ่ะအဲ့လို့ထင်ညာတယ်ဟုတ်လားအဲ့လို့အမျိုးကြာလဲတယ်သူကသူကလဲတယ်ဒါဆရာငါဆောင်းပြောနေတာပဲလေဒါပေမဲ့ဇန်တိဇာမရဏလို့ပြောလိုက်ရင်ငါဆောင်းပြောနေတာလို့မထင်ဘူးပြည်လူမျိုးကြာလဲပိုင်းနေသူက အဲ့တော့လူရည်တော့လဲတယ်ညံရည်မလဲဘူးဇာဇာတိဇရမရဏအခုကြားကြည့်ပါလားကိုကိုပြောတယ်ထင်းကုန်မထင်းဘူးကိုလိုနဲ့မဆိုင်တယ်လို့ပဲဒါမျိုးကြလဲတူရရပြန်လူရည်လေးပါဇက်ပြောပါပဲလက်တွေ့ကြဘာမှသိဟုတ်တာမဟုတ်ပါဘူးဆိုတော့ဆရာငါအောင်ပြောနေတာအပြောပဲကြည့်တာပါလက်တွေ့မပါပါဘူးလို့ဆိုရင်ဒါဆရာငါအောင်ပြောနေနေမှာ ဒါမျိုးကြတော့လွေလေတယ်ဗျဒီမင်းစက်တမိလောင်းနေတဲ့ဇာတိမိဇရာမိမရဏမိတွေလောဘမိဒေါသမိမောဟမိတွေလောင်းနေတယ်ဆိုရင်ဟမကိုအဆောင်ပြောနေရလို့ထင်းကုန်မထင်ဘူးအမအဲ့ကြမှာတိုက်ရိုက်တည့်တည့်ပြောနေရအောင်မထင်ဘူးတကယ်ပြောတာအဲ့တော့ဗာမလဲလေဆိုညံ့ရည်မလဲဘူးညံ့တစ်ခုမဖြစ်ခဲ့ဘူးပြောကျင်တာ သန္တိဇရမရဏဆိုတာကိုယ်ပြောနေရပဲဈေးပြင်ဇာတိဇရမရဏတော့ဇာကွယ်အေချာသာတမွေတိဆိုအဲ့ဒီဟာပဲမှတ်တယ်ဇရာဆိုလဲဇာကွယ်အေဇရာကွယ်ချာရစလုံးမေးပဲကိုကသဘောပေါက်တာကိုကူကိုဒါမှမဟုတ်ခန္ဓာဉဏ်ရောက်ဆိုတာပြောတာနာဂတရားနာဉဏ်ကခန္ဓာလဲဆိုဇာတိဇရမရဏဆိုအဆရာတောင်ငါတိုက်ရိုက်ချနေပြီအင်းဒီလိုပြောဖြစ်ရမယ် แล้วว <im> ่าดอดาโมหะตัว <médico> อ่าด่าง่าอุ้งနေတာပဲဆရာကအာအဲ့အဲ့ဆိုနာငါတရားနာဉာဏ်ခန္ဓာလှဲ့ပဲအဲဒါပေမဲ့ကျွန်တော်အနာခတရားနာဉာဏ်ခန္ဓာလှဲ့ရဘလို့လှဲ့ရမှမတကူဖြစ်နေ။အဲ့လားအဲ့တော့กิเลสตาเนี่ยတော့ကျွန်တော်လှဲ့တတ်တယ်ဉာဏ်เนี่ยမလှဲ့တတ်เนาะง่าສອງပြောနေပြီဆိုနေတာกิเลสตาเนี่ยတော့เตจาပြီလွှဲတယ်လှဲ့နေကြပဲဒီလုပ်ငန်းက ဒါကြောင်မလို့ဝိပဿနာဆိုတာကဉာဏ်တစ်ခုဆိုတာဒီယုံနယ်တဘာဝနဲ့ကိလေသာတဘာဝကိုနားလည်တော်ရယ်ယုံနယ်နဲ့ကိလေသာဉာဏ်နဲ့မပေါ်လွင်သွားတာဘလို့ပြောပြောဒါပဲရှိတယ်ဆိုတာဘယ်နေစဉ်းစားစဉ်းစားဒီရှုထောင့်ကပဲစဉ်းစားတတ်တဲ့အလေးအကျင့်ဉာဏ်အကုန်ဖြစ်လာတာ ဒါကြမ်းလို့ယင်တော့တေးခြင်းလားဆိုရင်လေလူရဲ့ယုံနဲ့တေဖို့ပဲစဉ်းစားခဲ့တယ်။ကိလေသာတေဖို့ကိုသူတို့မစဉ်းစားခဲ့တဲ့အတွက်တေးခြင်းလားလို့မေးရင်လေမတေးခြင်းမှဟုတ်တယ်ပြောတာပဲ။သူကယုံနဲ့ပဲစဉ်းစားတယ်။ကိလေသာတေးခြင်းပါတယ်လို့ပြန်ဖြေတဲ့လူမရှိတော့ဘူးပဲ။အဲ့လိုစဉ်းစားတတ်တဲ့။ယုံနဲ့ကိလေသာပဲရှိတယ်ဆိုရက်ဒီထဲကိုသူမတော့တတ်ခဲ့တယ်၊မဆုံးဖြတ်ဘူးသေးဘူး။ဉာဏ်နဲ့မှမပေါ်လွင်သေးဘူး။ကိုကိုကိုလဲ ยุคหนันเนี La ่ยกิเลสาเว้ยเออกิเลสาញิ้งตัวได้ยุคหนันကိုပဲยဟန္တာဒီလို့ခေါ်တာยุคหนันကိုပဲခေါ်ရတာเนาะกิเลสาញิ้งตัวได้ยุคหนันကိုပဲยဟန္တာလို့ခေါ်တာยဟန္တာရှိခိုးရင်ยุคหนันပဲရှိခိုးရတာပဲဒါပေမဲ့ไอ้ยุคหนันมันบ่มีရှိတော့ဘူးกิเลสาบ่มีရှိတော့ဘူးဟုတ်လားยุคหนันมันအဲញဲเนี่ยပဲ ဒါပေမဲ့ကရောတာတော့ကိလေသာကင်းတဲ့ဂုံအရဟံအရဟံရဲ့တတ္တိကိုပဲ시ခိုးဥချတာဒါပေမဲ့အဲ့ဒီအရဟံရဲ့တတ္တိကကိလေသာကင်းတဲ့တဘအရှိတရားပဲဒါပေမဲ့အဲ့ဒီရှိတရားရဲ့滅စုနေမြင်လို့မျိုးကိလေသာကင်းတဲ့ရုပ်နဲ့ရုပ်နဲ့မဲ့တွေ့ရတဲ့ကိလေသာတော့မရှိတော့ဘူးဒါပေမဲ့အဲ့ဒီမရှိတဲ့ကိလေသာရဲ့ဂုံကိလေသာရဲ့တတ္တိ တင်တော်တမ်းမှာစဉ်းစားရင်တော်တော်ခက်တယ်မရှိတာကိုတန်မိုးထားရဲဆိုတာလောကရဲ့သဘောမဟုတ်ဘူးဒါလောကုတ္တရာသဘောလာရှိတာပဲတန်မိုးထားလို့ရလောကသဘောကလောကကလွန်မြောက်တဲ့အတောစဉ်ကျင်ပဲဖြစ်နေတယ်ဒါပေမဲ့လည်းလောကရဲ့မှာအတုံးထားလို့ရနေတယ်တင်တော် နဲ့လောကဒုရာဘောနော်။အောင့်လေးတွေကိုတင်ပြကြီးတာက။အဲတော့ကုနဟောနမောတတဘဂဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓတ္တဆိုရယ်။ဒီအရဟံလေးကကျွန်တော်ရင်ထဲကိုညီးသေးခြင်းတယ်။အရဟံရဲ့တတ္တိကိုအထက်မှာကိန်းစီခြင်းတယ်။အရဟံလို့ညွတ်တိုင်းရအရဟံရဲ့တတ္တိကိုစိတ်ထဲမှာကိန်းသွာစေခြင်းတယ်။ကိန်းမှုဆိုတာကိတိတာကိန်းနေ ငြိမ်းငြိမ်းသွားတာအေး더라ငြိမ်းတာကိလေသာအပူမင်းငြိမ်းတာကိလေသာအပူမင်းငြိမ်းတဲ့အတွက်အေးချင်းသွားတာစိတ်တရားကိလေသာအပူမင်းမရှိတော့ငြိမ်းအေးတယ်လို့အဲ့တော့ငြိမ်းတာမဲ့ညာအေးတာဖူညာပေါ့လွယ်အောင်ပြောရင်ကြီးကြီးကျယ်ကျယ်ပြောမယ်ဆိုရင်မဲ့ညာကိလေသာတွေကိုပယ်တတ်တဲ့ငြိမ်းတယ်ရဲနေတဲ့မိဂေယီကိုရေနဲ့လောင်းချလိုက်ရင်ရဲနေတဲ့မိဂေယီမဲတော့တယ် เยรานี่แมดตัวเรเยนี่ແລະປູລောင်ຫມູເດຫູງໃຫງຕົວລະອ້າຍແມດແມ້ຕົວໄປໃນປູເນດແລະອ້າຍອປູໂຄທັບໄປແລະຍີນະຄວັດຕົງຄວັດຫຼາສັດລອງໄລດາພໍລູກໍເອ້ຕົວອູງໃຫງນານແລະເອີລາວ່າໃຫງນາກະແມຍັນເອີລາພູຍັນເອົາລະແມງໃຫງເອີໂຕປູໃຫງເອີໂຕລະຫມ່ແຍຫມະລູຜິດນິແມຍັນພູຍັນດັດດິຍောက်ຕົວວ່າ ဟောအဲ့တော့ဒီတက်ဘကိလေတာရဲ့အကင်းမှုကမိမိရဲ့ကိုရောစေရောကိုဉိငအေးစေတယ်ပေါ့နော်တတ္တိဉိငအေးတဲ့တတ္တိပေါ့အဲ့တော့လောကမှာပစ္စည်းဥစ္စာတွေပြည့်စုံနေတဲ့ကိလေတာအပူမီနှိမ့်ဆန့်ပစ္စည်းဥစ္စာတော့ပြည့်စုံမှာတယ်ဘာလို့မဉိငအေးဟုစိတ်တည်း ကူလောင်းနေတယ်။ဒါကြောင့်မလို့ဒီကိလေသာတွေမရှိတဲ့သဘောမရှိတဲ့သဘောအရဟံတတ္တိကိလေသာငြိမ်းအေးတဲ့တတ္တိ ਆ အလုံးနှစ်သက်ပြည့်မြှို့ဝဲကောင်းတယ်ဒါကိုပဲကျွန်တော်တို့ကနိဗ္ဗာန်လို့မြတ်စွာဘုရားကအမည်နာမတစ်ခုပေးခဲ့တယ်ကိလေသာငြိမ်းတဲ့နိဗ္ဗာန်ကကျွန်တော်တို့ရဲ့အတိကပဲ ကိလေသာငြိမ်းတဲ့နိဗ္ဗာန်ရရင်ခန္ဓာငြိမ်းတဲ့နိဗ္ဗာန်ဘာမှအထူးအဆထုပ်စရာမလိုဘူး။ဘာကြောင့်လဲဒီခန္ဓာတွေရနေတာဟုတ်ကဒီကိလေသာတွေကြောင့်မို့လောဘဒေါသမောဟဆိုတဲ့ကိလေသာတွေကြောင့်မို့နောက်ဘဝနောက်ကံတွေတဘဝပြတဘဝရနေတာ။အဲ့တော့လောဘဒေါသမောဟငြိမ်းလိုက်တာနဲ့နောက်ဘဝနောက်ကံတွေလည်းငြိမ်းသွားပြီ။ခန္ဓာဆင်းရဲတွေလည်းအပြီးချုပ်ငြိမ်းပါဖြစ်ပါလေ။ ไอ้หนอโบฏาถาบาถาสร้ะดีสะกะล้องเลียนะเราอดิเทพภื้นสุนหมู่อ่ะบาถานี้ชูต้องเตยะอนินนหมู่เป้เนี่ยอติปัญญาเยตเตยะอนินเนภื้นสุยปูปิ๊อเราชิงกัดยะล่ะเมษวาเป็งอโลหีตานเนี่ยนี้่แซลำเหมโหลทินเนี่ยเมษวาเป็งอโลหีอ่ะตัตวะฤงอาลังโหซินเย่ขะติ้งโหอติปัญญาเยตเนี่ยชုံซินซีจินน่ะอติปัญญาเยตเนี่ยชုံไฉงซีจิน ဗုဒ္ဓဆိုတာကွာအတိမတိတန်းနေတည်သွားတယ်လို့အဲ့လိုအတိတ်ပြင်ကျွန်တော်တို့မပေါက်ဖက်နဲ့ဗုဒ္ဓဆိုရင်တော့ပုဂ္ဂိုလ်အနေနဲ့တွားတွာယူဆနေတယ်အဲ့ဒါကဆက်တင်လွဲနေတာပုဂ္ဂိုလ်ယူဆဗုဒ္ဓကပုဂ္ဂိုလ်မဟုတ်ဘူးဗုဒ္ဓဆိုတာအတိပညာကြီးပဲတည်သွားတာအဝိက္ကင်းဖြစ်သွားတဲ့ enlightenment ဖြစ်သွားတာ လင်းရောင်တွေရအဝိစာပြပြအလင်းရောင်တွေရသွား light ဖြစ်သွားတာအလောကဥဒပါတိဒါပေမဲ့ဗုဒ္ဓရဲ့အတိပ္ပယ်ကိုကျွန်တော်တို့ဖွင့်ဆိုမှုကနားလည်မှုလွဲနေအာနေချက်တွေရှိနေတယ်အဲ့တော့ဗုဒ္ဓဘာသာဆိုတာကူကွယ်ရဲ့ဘာသာတခုမဟုတ်ဘဲနဲ့အတ္တိပညာရဆိုင်ရာဘာသာရပ်တွေယင်းအနေနဲ့အဲ့လိုဖွင့်ဆိုတာဟိုပုံနှစ်သက်ဘွယ်လို့ဒီလိုယူဆပါတယ် ไอ้ญามาญญาศวะพะเนี่ยเรารู้ติเสิญเนี่ยอติปัญญายัดติเนี่ยนี้เสร็จละมั้ยกูกวยาตะคูหมดบุเราพวกด้วยอลีนอย่างพวกอันด้วยมีชุตะซองเนาะทีเดียวนี้ပြောจ๋าเอไรอติปัญญายัดอันนี้เนี่ยเราไม่ติแก่อัตตปัญญาตะคูอันนี้แหละสิ้นซาแก่ละพวกอันตะคูบาปัญญาရှင်ဖြစ်จินเนี่ยตะไทงဖြစ်จินเนี่ยปัญญ์ရှင်ญีลงงานปัญญ์ရှင်ญีဖြစ်จินเนี่ย ဂုဏ်မဏိပိုင်ရှင်ကြီးရပြည့်ကျင်နေဒီလိုပဲကျွန်တော်တို့အတက်ပညာရှင်ရှုတော့တစ်ခုကပဲဘဝကိုစဉ်းစားခဲ့တယ်အတိပညာရှင်ရှုတော့ကစဉ်းစားမှုအားနေခဲ့တယ်အဲ့တော့သိပ်ပံဝိဇ္ဇာဝိဇ္ဇာသိပံအဲ့လိုကြားလိုက်လို့ရှင်ကိုကျွန်တော်ကဒီဝိဇ္ဇာဆိုတာ อติปัญญาญาณตคูโลอล้นตําโมจีตอติปัญญาญาณตคูโลใส้แท้มาบ่ปอล่วงไงอဲ့โลปอล่วงโมอ่ะแลพุทธะแห่งปัญญาเย่เนี่ยจะมาปอล่วงหลานมาဖြစ်ပါတယ်แต่จํามุโลญัศวราพญาเยเตียรี่จนเราเลล้าจาได้ไล่ซ้าจาได้อะสวาอติปัญญาเย่ตคูဖြစ်พุไอ้เนี่ยตะชูอ่ะ ဒီတိပညာရက်ကဆင်းရဲခက်တဲ့အုံခြုံချိန်နေတယ်။အဲ့လိုမတည်ရတဲ့အတွက်တန်မန်လူတွေကဘာသာရေးကိုယ်ွယ်မှုအနေနဲ့အပေမကြအောင်ဘဝတွေကောင်းစားအောင်အဲသူကဒီလိုအမြင်နဲ့ပဲဘုဒ္ဓဘာသာကိုလိလလိုက်စားခဲ့ကြတာ။မေယောဖလာကိုယ်ွယ်မှုတွေနဲ့ဒီလိုရှိခဲ့ကြ။ဘုရားတွေကောင်းမွန်အောင်ဘောနအနေကင်းဘေးကင်းအနေရှင်းနေဘေးကင်းအောင်လို့ ไอ้ที่อเมนเนี่ยเว้ยเราลิหลาไล่ซ่ากันได้โกกวยแก้จ้ะโกกวยอย่างทุกอเนเนี่ยだเจ้าไม่รู้อธิการเนาะเมษวาพญาเนี่ยตบะวะเตยอี้โอทูတွင်ตี้หมิญตัวได้ปัญญาแยกจี้เว้ยเอ้อล่ะบาเลยสอยุคหนั่นเนี่ยกิเลสตาเว้ยยุคหนั่นนั้นเยกิเลสตาเยดิกิเลสตาเยจ้องเราดิยุคหนั่นเนี่ยตบออภีตบะมวยอูนาเตเนี่ย ဣ끼လိတံလောဘဒေါသ మోహ ၏အကြောင်းပူပန်ရတဲ့အကြောင်းကြင်ရတာပူဆွေးရတာငိုကြွေးရတာဝမ်းနေရတာတွေပေါ့เนาะဒါတွေအလုံးဒုက္ကပိရိသေးဝဒုက္ကဒေါမနတာဥပယတာတွေနဲ့တန်တရားလဲနေကြရတယ်အလုံးရှင်းရှင်းလေးမြင်တတ်ရင်လွယ်ကူပါတယ်မြတ်စွာဘုရားရဲ့တရားတွေကရိုးရှင်းတယ်မြင်သာထင်သာတယ်လက်တွေ့ကျတယ်ကျွန်တော်တို့ကအဲ့လိုတိုက်ရိုက်စိတ်ကမဖြောင်သေးဘူးဖြစ်နေ ကျနော့်စိတ်ဒီမဖြောင်းလို့ကိုကိုကိုတိုက်ရိုက်မကြည့်တတ်လို့တိုက်ရိုက်ဆိုရရှိစိတ်နောက်စိတ်ကိုပြောတာတိုက်ရိုက်ဆိုတာဟိုနေဘာတိုက်ရိုက်နည်းလဲကိုကိုကိုတိုက်ရိုက်မကြည့်တတ်ဘူးဆိုတော့အမှန်တော့ကိုကိုကိုလို့သိနေတာဟုတ်ကစိတ်ကသိနေတာဘ누구အမှန်သိတာမှောက်ဘူးအဲ့လောက်ကိုပြန်မယ်ကိုကိုကိုဆိုအရုံကိုကိုကိုအာယုံပြုတ်ပြီးတော့သိတာစိတ်ကိုကိုကိုသိနေတာဟုတ်အာယုံနဲ့စိတ်ပဲ မိမိကိုယ်ကိုတောင်မှအာရုံပြုမသတိရအာရုံမပြုရင်ကိုယ်ကိုကိုတောင်မသိဘူးအာရုံနဲ့စိတ်လို့မသိကိုယ်ကိုကိုသိနေတာကိုကကိုယ်ကိုကိုကိုပြန်အာရုံပြုပြီးတော့သိတဲ့စိတ်လေးတစ်ခုဖြစ်နေတယ်ဒီအာရုံနဲ့စိတ်ပဲရှိတယ်ကျွန်တော်တို့မှာဒီလိုနားလဲသွားဖို့ဟာကိုယ်စိတ်ကိုကိုပြောင်းကြည့်ရတယ်ရှေးစိတ်ကိုနောက်စိတ်နဲ့ပြောင်းကြည့်မှ and dilo re na le twar. အဲ့တော့ရှေးစိတ်နောက်စိတ်တွေကိုဒော့လိုကြတာရှေးစိတ်ခွေလိုတိတာနောက်စိတ်။ကြည်ရန်မြန်နာရှေးစိတ်ရေလိုတိတာနောက်စိတ်။ဖြူရန်မြန်နာရှေးစိတ်နွားနှုလိုတိတာနောက်စိတ်။လင်းနာမြန်နာရှေးစိတ်နေလိုတိတာနောက်စိတ်။မှောင်နာမြန်နာရှေးစိတ်ညှာလိုတိတာနောက်စိတ်။အခုမှခက်တာမပါဘူး။ကိုမလုတာပဲ။ကိုကကိုကြွန်းကြီအောင်မလုတာပဲဖြစ်ရမယ်။ဖခင်တင်နာခက်တာတခုမှမပါဘူး။ ကိုကကိုခက်အောင်လုပ်နေတာပဲကိုကကိုခက်နေတာမကြိုးစားလို့ခက်နေတာအဲ့တော့ရှင်းစိတ်နောက်စိတ်တည်တိုင်းရှင်းစိတ်မှာရုံဏနေရှိတယ်ဆိုရအောင်နောက်မြတ်စွာဘုရားရဲ့တင်ကြမ်းမှုရာတိလာပြောနောက်စိတ်မှာပဲအမှန်မသိတဲ့မောဟကြောင့်ကိုမြင်နေကြရနာနာစားတာထိတာတွေးတာတွေပုံမှန်ငါငါဥစ္စာလို့သိမ့်ပိုက်တဲ့လောဘဖြစ်လာတယ်ကို့လိုနဲ့မကြိုက်လို့ဒေါသဖြစ်လာတယ်ဆိုရ ရှင် e းစိတ်ယုံနဲ့နောက်စိတ်ကိလေသာဆိုအပ်သင်ရှာဆိုကကိုယ်ကြံတွေ့หามါဖြစ်ပါတယ်ရှင်းစိတ်နောက်စိတ်မအဲ့တော့ရှင်းစိတ်ယုံနဲ့နောက်စိတ်ကိလေသာရှင်းစိတ်ယုံနဲ့ဆိုတာသဘာဝတရားနောက်စိတ်ကအမှန်မသိလို့သဘာဝကိုသဘာဝလို့အမှန်မသိပဲနဲ့ငါငါဥစ္စာအနေနဲ့လောဘနဲ့တိမ့်ပိတ်ကြတဲ့ပြတနာတွေကြောင့်လောကအ í ဟာစာပေါင်းတိုက်ကဲဆိုရွှှထွေးကုန်ညာဒါတွေကိုရှင်းလင်းမှုဟာမြတ်စွာဘုရား త్రి పరిదన တဲ့ကြောင့်လဲတော့လမ်းဆိုပြီးရှေးစိတ်ပြီးနောက်စိတ်မှသတိနေလို့အမှန်သိသွားတဲ့မောဟဖယ်လိုက်တာအသိပညာရဖြစ်သွားတာဒီပညာရကိုမြတ်စွာဘုရားသင်ပေးတဲ့မဟာ త్రి ပ္ပဏနာတော့မှာဒီကြောင့်လဲဆိုလမ်းဆိုပြီးတော့ဒီ త్రి ကြောင့်ဗာရီဖြစ်လာတယ်ဉာဏ်နေဖြစ်လာတယ် త్రి ကြောင့်ဉာဏ်မြစ်တဲ့ကို త్రి ကိုစက်ကွန်ဥဒ္ဓဗာရီဉာဏ်ကိုဉာဏ်နဲ့ဥဒ္ဓဗာရီ ញញ៉ងកប៉េនត្រេផោទ្រឿនមៀនပြီးတော့អបៀងអាភិញតលោកកលនដាបេះលុសំភាច់ចេចានណៃតបញ្ញាឧរបារីបញ្ញានេះ ਲੈ អបៀងអាភិញទីပြီးတော့តាកូបេះញញ៉ងយិញចេលានញញ៉ងဆိုរឿវ َيْ សាឧរបារីភុញញ៉ងဆိုរឿអាឡកកឧរបារីဆိုរឿធម្មសេចកាតុតណ្ណអំដៃជញរធូរទွင်းទីមៀនទွားរဲ့បញ្ញាយ៉ាតិគ្រុဖြិតទွားមកបាទញ៉ាសវ៉ាភិយាទីសេជិន ਨੇ បញ្ញាយ៉ាតិគ្រុ ဒီပညာရလည်းပုပ်ပေနမှုသူတေသူဓမေသူကိုယ်စိတ်ထဲမှာတခါမှမပေါ်ဘူးတဲ့ပညာရကိုပိုင်းသိတဲ့ပညာရတစ်ခုဖြစ်သွားမယ်သူများသင်ပေးလို့သိတာမဟုတ်ဘဲနဲ့ကိုယ်တိုင်းရောက်ပြီးတော့သိသွားတယ်အဲနော်ဒီလိုကိုယ်တိုင်းထိုးတွင်သိမြင်သွားတဲ့ပညာရသူများအားကိုเสียမှာလို့တဲ့ပညာရကိုယ့်အကိုဆုံးဖြတ်နိုင်တဲ့ပညာရသူများမေးเสียမှာလို့တဲ့ပညာရမျိုး သူမ um um e, ျားကိုအားကိုးเสียရမလို့တဲ့ပညာရမျိုးသူများမျက်နှာကြည်နေရတဲ့ရဲစင်းရဲတွေကနေကင်းတဲ့ပညာရသူများမျက်နှာကြည်เสียရမလို့တော့ကိုယ်စိမ့်တဲ့ကိုယ်နေနိုင်တဲ့ပညာရသူများပေါ်မှာမိခိုနေရတဲ့မိခိုမှုကင်းတဲ့အမိကင်းတဲ့ပညာရမျိုးအမိကင်းတဲ့ချမ်းသာမျိုးလွတ်မြောက်တဲ့ချမ်းသာမျိုးတွေကိုကျွန်တော်တို့ ခန်းစားက um, ြမှာဖြစ်ပါတယ်။ဒါကြောင့်မလို့မြတ်စွာဘုရားရဲ့တရားတွေကိုနာကြားတဲ့ကုသဂံစေနာတို့ကြောင့်ဒီဘဝမှာပဲမဲ့ဉာဏ်ဖုန်ဉာဏ်နဲ့နေဘံကိုလင်းမြတ်ဆော့စွာမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပါရယ်။အာတုအာတုအာတုဒီနေ့တရားပွဲကိုဆုတောင်းအများဝိပိညာဏမှာဖြစ်ပါတယ်။ဤသူပြူရအမြောပေါ်ဉာဏ်မြေတီ ေမဲမီတီရွှေပြည်ထောက်ချံလမ်းမကောက်ပဲကြောင်းရပါလူထိုတို့ဘဝရှင်လေလည်းဒုက္ခဝေဒံယမဧပမကောက်ဥဒမြမတွေ့ရပဲသဗ္ဗေဟိ္သာမင်္ဂလာကုရေကာတ္တယာသီတော เยนีเยกุยุญญุธัญญายภาคะกุมีปะเสยยายุธะหานิโกมาสร้างจะโกสร้างนกะอะยินสาอยู่ชีตะมยาลုံสง์บงดงตะติชีพิเธมยาเวณียารุยาจะบาติเปงาอุดี Yadu, that do cause <laughs> it Amya, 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 Udo Mojava, go long. <laughs> that do, that do, Udo Amya, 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 Udo Mojava, go long. Taadu, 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 kú zò, miya, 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 yíyọ kú ja magungun. Taadu, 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 ló ga ta dana si rẹ̀ ndígbẹ̀du.